ဒီဗီဒီယို transport bus setting အသုံးပြုပုံ idea နှစ်ခုကိုပြောပြမယ်ကျွန်တော် idea နှစ်ခုအရင်အသုံးဝင်တဲ့ idea နှစ်ခုပထမတစ်ခုက transport bus ကိုကျွန်တော် play လိုက်တဲ့အခါမှာ start position အဆောက်ပြန်ရောက်သွားတယ်ပေါ့ကျွန်တော် play တဲ့နေရာကိုပြန်ရောက်သွားတဲ့ဟာမျိုးဥပမာအခုဒါဆိုမရောက်ဘူးကျွန်တော်တို့ရက်လိုက်တဲ့နေရာမှာ transport bus ရက်နေပြီကျွန်တော်ကကျွန်တော် play လိုက်တဲ့နေရာကိုကျွန်တော်ပြန်ရောက်သွားခြင်းတယ် okay ဒါဆိုရင် fine ကိုသွားပြီး preference နဲ့ဝင်ပြီးတော့ setting တွေအများကြီးရှိတယ်အဲ့ setting တွေအများကြီးတော့မှကျွန်တော်က transport ဒီအတန်လေးတိုင်လေးရဲ့ setting ပေါ့ okay ကျွန်တော်တို့ကပလီးတဲ့နေရာကိုပြန်သွားခြင်းတာဖြစ်တဲ့ကြောင့်မှ return to start position on stop ဒါကျွန်တော် stop လုပ်လိုက်တဲ့အခါမှာအဆောက်ဟိုကျွန်တော်ဟို play လိုက်စ play လိုက်တဲ့နေရာကိုပြန်ရောက်သွားဖို့ပြောထားတာ okay အဲ့ကောင် start လုပ်ပြီးကျွန်တော် apply လုပ်လိုက်မှာ okay အဲ့တော့တခြားကြည့်ဟိုကျွန်တော်စ play ပြီးဒီမှာဒီကနေ242ကနေနော် okay ဒီ setting ရပါပြီနောက်တစ်ခုကျတော့ကျွန်တော် transport bar ရဲ့စာမျက်နှာ playlist setting ပေါ့အဲ့ဒါ f ကိုဟို shortcut က f အဲ့တော့ f ကိုနှိပ်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ transport bar လေးသွားလေးရစာမျက်နှာကိုလိုက်ပြမယ်ကြည့်နေနော်ဒါမဲ့ဒီလိုပြတဲ့ပုံစံကြီးကိုကျွန်တော်တို့မကြိုက်ဘူးစာမျက်နှာကတစ်ခုပြီးတစ်ခုပြသွားတယ်ဒါမဲ့အဲ့ဒါကောင်းတဲ့ idea တစ်ခုကိုတက်ပြမယ် final ကိုသွား prefer နဲ့ဝင်ဒီ transport bar ကိုပဲကျွန်တော်တို့ကမှာဟုတ်ပြီဒီမှာဒီကောင်းကိုဖွင့်ပေးထားလိုက် stationary casa ဆိုတာဟုတ်ပြီအဲ့ကောင်းဖွင့်ပြီး apply ပြီး okay လိုက်အဲ့ဒါရှင်သူ play တဲ့ပုံစံအရင်မိုက်တယ် smooth ဖြစ်တယ်ကြည့်ရင်အော်ကျွန်တော် shortcut က f ဟုတ်ပြီအဲ့တော့ဒီမှာ zoom အကျုံချဲ gh zoom အကျုံချဲလုပ်ပြီးကျွန်တော် play လိုက်ပြီမိုက်တယ်